မင်္ဂလာပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ရန်ကုန်တွင် Alpha Operation ပထမဆုံးစစ်ဆင်ရေးစတင်ဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပြီးခဲ့တဲ့ရက်ကရန်ကုန်တိုင်းရှိမြို့နယ်များ၌ဖြစ်ပွားခဲ့သည့်ပောက်ကွဲမှုများမှာလူမြောက်နယ်မြေများမှာရန်ကုန်မြို့သို့ပြန်လည်ရောက်ရှိ၍တာဝန်ထမ်းဆောင်နေသည့်အထူးတပ်ဖွဲ့ဝင်များနဲ့ရန်ကုန်မြေရောက်တော်လှန်ရေးတပ်ဖွဲ့များစုပေါင်းထားသည့် Alpha Operation ပထမဆုံးစစ်တပ်ဆက်စင်ရေးဖြစ်ကြောင်းရင်းဆက်စင်ရေးတာဝန်ခံကပြောသည့်အဆိုပါဆက်စင်ရေးကိုကမ်းမင်းအသွင်ဆောင်သည့်ပုံစံဖြင့်လှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးမြေပညာသုံးမိုင်းများတပ်ဆင်ထားသည့် Bluetooth speaker များကိုစစ်ကောင်စီတပ်ဆွဲထားသည့်နေရာများပြူစောထီများစုစည်းလေးရှိသည့်နေရာများအနီးအနားတွင်ထားရှိကာဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်း၎င်းကပြောသည့်ပောက်ကွဲမှုဖြစ်ပြီးပထမအဆင့်တွင်အတန်းတပိတ်အနေဖြင့် Bluetooth speaker များမှကမ်းမင်းနှင့်ပတ်သက်၍ရှင်းပြခြင်းစပီကာကိုမထီမကိုင်းမပိရန်တတိပေးပြောကြခြင်းတောင်းလင်းရေးအောင်မြင်မှုအခြေအနေကိုရှင်းပြခြင်းနဲ့ပြည်သူများဘေးအန္တရာယ်ကင်းရှင်းရေးနေထိုင်သွားလာကြရန်တတိပေးစကားများကိုဖွင့်ပြပေးမည်ဖြစ်သည့်ဒုတိယအဆင့်နေဖြင့်ယင်းစပီကာများကိုပိတ်သူဖယ်ရှားသူဖျက်ဆီးသူများရှိပါကသတ်မှတ်ထားသည့်အချိန်တွင်စပီကာများသည်မိုင်းဖြင့်ပြောင်းလဲပြီးပောက်ကွဲခြင်းဖြစ်ပေါ်သည်ဟု Alpha Operation ကထုတ်ပြန်ထားသည်ယင်းတိုက်ခိုက်မှုကြောင့်စကောင်စီနှင့်၎င်းတို့၏လက်အောက်ခံများအထိကရှိသည်ဟုစုံစမ်းသိရှိရသော်လည်းစစ်ကောင်စီဝါရဖြန့်လော်ဘီများကပြည်သူများသာထိခိုက်ကြောင်းဖော်ပြထားသည့်သို့သောထိခိုက်သူများရဲ့စပီကာကိုကောက်ယူခဲ့သည့်ပြည်သူနှုတ်ရှိကြောင်းကြားရသောကြောင့်စိတ်မကောင်းဖြစ်ရပြီးပြည်သူများအနေဖြင့်မိမိနှင့်မသက်ဆိုင်သည့်ပစ္စည်းများကိုထိတွေ့ကင်တွယ်ခြင်းမပြုဘဲရှောင်ရှားရန်အရင်ဖွဲ့ကတိုက်တွန်းထားသည့်ရင်းစစ်ဆင်ရေးကိုအောင်မြင်မြင်လှုပ်ဆောင်နိုင်ခဲ့သလိုစစ်ဆင်ရေးလှုပ်ဆောင်သည့်ရဲဘော်အလုံးဘေးကင်းကြောင်းထပ်ပါတာဝန်ရှိသူကပြောသည့်Alpha Operation အနေဖြင့်ဆက်လက်၍စစ်ဆင်ရေးများပုံမပြင်းထန်သောစစ်ဆင်ရေးများကိုရန်ကုန်ပါဝင်ချားမြို့များတွင်လည်းတပြိုင်တည်းလှုပ်ဆောင်မည်ဖြစ်ကြောင်းပြည်သူများအနေဖြင့်မိမိနှင့်မသက်ဆိုင်သည့်ယာများကိုပါဝင်ခြင်းမပြုရန်လည်းမြို့ပြအထူးစစ်ဆင်ရေးအားနိုင်သည့်ဘက်ကဝိုင်းဝန်းအားဖြင့်ရင်းအဖွဲ့ကမေတ္တာရပ်ခံသည်ရင်းစစ်ဆင်ရေးများကိုဒီဇင်ဘာလ15ရက်တွင်လှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးရန်ကုန်တိုင်းရှိအနေဆုံးမြို့နယ်ဆယ်မြို့နယ်တွင်ပောက်ကွဲမှုများဖြစ်ပွားခဲ့ကြောင်းစုံစမ်းသိရှိရသည်ဆလဘီတော်လေးကာလာဘာကလက် KTB များပျော်ပါနေခြင်းမှာစစ်ကောင်စီကိုတွဲဝိုက်ပြီးထောက်ခံနေတယ်လို့ဖြစ်နေကြောင်းရန်ကုန်တိုင်းပြည်သူတပ်မတော်ပြောဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။စစ်ကောင်စီကရန်ကုန်ကြီးကစီကားနေပါပြီ။အေးချမ်းနေပါတယ်၊ safe ဖြစ်နေပါတယ်။ဒီလိုပုံစံနိုင်ငံတကာကိုပြချင်တာ၊သူထိန်ချုပ်နိုင်ပါတယ်ဆိုတာကိုပြချင်တာ။အဲ့ဒါကိုပြည်သူတွေကကိုယ့်ပတ်စံကိုကုန်ခံပြီးဒီကောင်ဖြစ်စေခြင်းတဲ့ပုံစံကိုတွားပြပေးနေတယ်လို့ဖြစ်နေတယ်။အဲ့ဒါကရန်သူအားပေးရမယ့်ဖြစ်နေတယ်။ကိုရန်သူကိုအားပေးလို့အားပေးမိမှမသိဘူး။ကိုကိုရိုက်ဖို့တော့ကိုအတင်းထက်ပေးတယ်လို့ဖြစ်နေတယ်။အခုဒီကောင်တွေကရိုက်တာမဟုတ်ဘူး။တတ်တာကိုကိုတတ်ဖို့တနက်ကိုသူတို့လက်ထဲကိုအတင်းထက်ပေးနေတယ်။ကိုကိုတတ်ဖို့ဒီစံကိုအတင်းထက်ပေးနေတယ်ဟုရန်ကုန်တိုင်းပြည်သူ့တပ်မတော်ကြီးပြောရေးဆိုခွင့်ရှိသူတာဝန်ခံကပြောပါတယ်။တော်လိုင်းကာလာနိုင်ဘာနိုင်ကလန်နိုင် KDB များတွင်ပြောပါနေခြင်းသည်စစ်ကောင်စီအကြမ်းဖက်လုပ်ရများကိုတွဲဝိုက်သည့်နေဖြင့်ထောက်ခံနေခြင်းဖြစ်ကြောင်းရန်ကုန်တိုင်းပြည်သူတပ်မတော်ကြီးပြောရေးဆိုခွင့်ရှိသူတာဝန်ခံကပြောပါတယ်ဒီလူလူကိုပြည်သူတွေကပတ်စံသွားပေးနေတယ်လို့ပဲတောက်တိုင်တွေရဲ့လုပ်ငန်းတွေကိုသွားပြီးတော့အားပေးနေတယ်အဲ့ဒီလူတွေရဲ့လုပ်ငန်းတွေကိုအားပေးတာပတ်စံနေနဲ့အားပေးနေရလေအဲ့ဒီပတ်စံနေနဲ့သွားအားပေးတာကဘယ်ကိုရောက်လဲဆိုတော့စစ်ကောင်စီစီဘိုပဲရောက်သွားတာစီစဉ်သွားတာစစ်ကောင်စီတဆိုးရှိဖို့ဒီပတ်စံနေနဲ့ကြောက်ခံနေရတာရန်ကုန်ပြည်သူလူထုကနားလည်ထားရမှာကျမတို့ကိုနှိပ်စက်ဖို့ထောက်ခံပေးနေရဆိုတာနားလည်ဖို့သင်တယ်ဒါလေးကိုတစ်ချက်ပြန်ကြည့်ဖို့စဉ်းစားဖို့လိုအပ်တယ်။ပြည်သူတွေအရန်ကိုမနေနိုင်လို့မုန်းချက်လို့ဘားတွေ KTV တွေကလပ်တွေသွားချင်နေဆိုရင်လည်းအဲ့ဒါလေးပြန်စဉ်းစားသင့်တယ်ဟု၎င်းကပြောသည်။မြေဥတော်လိုင်းရင်စကောင်စီနေဖြင့်စစ်မျက်နှာတိုင်းတွင်ရှုံးနိမ့်မှုများရင်ဆိုင်နေရတော့လဲ။လက်ရှိအချိန်အထိရပ်တည်နေနိုင်ခြင်းသည်ပြည်တွင်းရှိတောက်တိုင်များကြောင့်ဖြစ်ကြောင်း၎င်းကဆိုသည်။ထို့ကြောင့်ရန်ကုန်တိုင်းပြည်သူတပ်မအနေဖြင့်စကောင်စီအတွက်ဝင်ငွေများဖန်တီးပေးနေသောတောက်တိုင်များကိုတိုက်ခိုက်မှုများစတိုင်ပြုလုပ်နေသည်ဟု၎င်းကရှင်းပြသည်ပြည်သည့်စက်တင်ဘာလမှစတင်၍စစ်ကောင်စီတောက်တာများကိုဖြိုချခြင်းလုပ်ငန်းစဉ်များစတိုင်လုံဆောင်နေပြီးစစ်ကောင်စီလက်အောက်ခံဘက်များစက်ရုံများနဲ့ KTV များကိုဖောက်ခွဲတိုက်ခတ်မှုများပြုလုပ်ခဲ့ကြောင်းဒီဇင်ဘာလ15ရက်နေ့တွင်ရန်ကုန်တိုင်းပြည်သူတပ်မဟာကထုတ်ပြန်သည်လွင်ဘလအတွင်းကစစ်ကောင်စီနှင့်သက်ဆိုင်သူများပိုင်ဆိုင်သည့် Honeyness Bonding စစ်ကောင်စီကိုထောက်ခံနေသည့် True Company လက်အောက်ခံ Harris Bar ကိုဖောက်ခွဲတိုက်ခတ်ခဲ့သည်ဟုပြောသည်ဒီဇင်ဘာလတွင်လည်းစစ်ကောင်စီရာထူးကြီးပိုင်းများတွားရောက်ပျော်ပါလိမ့်ရှိသည့် K2 KDB B3 ပါတဲ့ KDB ဆိုင်များကိုဖောက်ခွဲတိုက်ခတ်မှုများလုပ်ဆောင်ခဲ့ကြောင်းထုတ်ပြန်ကြေညာဖော်ပြထားသည်။မစီကားတင်တာကိုစီကားအောင်လုပ်နေကြ။ဒီလိုလုပ်နေခြင်းကစောက်ကစားတိုက်ကိုလုပ်နေအောင်စောက်ကစားကားတော့ရုပ်ပြခြင်းနာရန်ကုန်ကြီးကစီကားနေပါတယ်အေးချမ်းနေပါတယ်ဆေးဖ်နေပါတယ်ဒ
ီလိုပုံစံနိုင်ငံတကာကိုပြချင်တာသူထိန်းချုပ်နိုင်ပါတယ်ဆိုတော့ကိုပြချင်တာအဲ့ဒါကိုပြည်သူတွေကကိုပတ်ဆံကုန်ခံပြီးဒီကောင်ဖြစ်ချင်တဲ့ပုံစံကိုသွားပြနေတယ်လို့ဖြစ်နေတယ်။အဲ့ဒါကရန်သူကိုအားပေးအားမြောက်လုပ်တယ်လို့ဖြစ်နေတယ်။ကိုကိုကိုလည်းရန်သူကိုအားပေးလို့အားပေးမိမှန်းမသိဘူး။ကိုသားသမီးရင်ညီကိုမောင်နှမတွေကိုရမိပါရီကိုချစ်ခင်သူတွေဒီလူတွေကိုတတ်ဖို့တနက်တေးကြီးစံတွေကိုကျမတို့ပတ်စံနဲ့သွားထည့်ပေးနေရတဲ့အတူတူပဲဒါကိုသိဖို့လွယ်တယ်ဒါကြောင့်အရန်ကြီးအပြောပါကိုမမက်ကြပါနဲ့ဟုတိုက်တွန်းသည်တနိုင်ငံလုံးစစ်ဖြစ်နေတဲ့အချိန်တခြားနယ်မြေတွေမှာကိုအညီကိုမောင်နှမတွေဆွေမျိုးသားချင်းတွေရှိနေတယ်အဲ့ဒီလူတွေအကုန်လုံးထွက်ပြေးနေရတယ်တိတ်ရှောင်နေရတယ်နယ်မြေတွေအကုန်လုံးဟာဆက်တလင်းဖြစ်နေတယ်စစ်ဖြစ်နေတယ်သူတို့တွေအကုန်ဒုက္ခရောက်နေတယ်ငတ်မွနေတယ်ဘာလို့ရန်ကုန်မြို့ကြီးကဆေးရနေရလဲအစီအစဉ်နဲ့ night club တွေပါတယ် KTV တွေမှာစီကားနေရလေကျမတို့စဉ်းစားဖို့တင်တယ်ဟု၎င်းကဆက်ပြောသည်ထို့ပြင်ယင်းနေရာများကိုတိုက်ခိုက်မှုများပြုလုပ်ခြင်းတွင်လည်းတွားရောက်ပြောပါသည်ပြည်သူများကိုမထိခိုက်စေရန်အတွက်သတိထားရသောကြောင့်၎င်းတို့အဖွဲ့အနေဖြင့်အထက်အထက်ဖြစ်ရသည်ဟု၎င်းကဆိုသည်အလုံးနဲ့သတိထားမိလိမ့်မယ်ထင်တယ်ဟိုးရင်ကလေးကဘားတွေကိုဖောက်တဲ့ကိစ္စဒါပေမဲ့အဲ့ဒီတော့ကအဝလောက်ပဲဖောက်တာဒါနဲ့ဘာလဲဆိုတော့ပြည်သူကိုမထိခိုက်စေခြင်းမူသတိပေးတဲ့အနေနဲ့ပဲဖောက်တာပြည်သူတွေကိုမထိခိုက်စေချင်ဘူးတဖြည်းဖြည်းနဲ့အထဲကိုရောက်လာပါပြီအဆောက်အုံတွေကိုထိခိုက်လာပြီဒါကဒုတိယအဆင့်တည်ပေးခြင်းဖြစ်တယ်ရကြဖို့ပြည်သူတွေသဘောပေါက်ကြဖို့အဲ့ဒါလေးကိုသတိပေးခြင်းနဲ့ဟုပြောသည်စစ်ကောင်စီသည်ပြည်သူများတော်လှန်ရေးနိုင်စိတ်မဝင်စားစေရည်ရွယ်ဘားနိုင်ကလပ် KTV များတွင်မူရစ်စွာများကိုလွတ်လပ်စွာဝယ်ယူရောင်းဝယ်သုံးစွဲနေခြင်းကိုခွင့်ပြုထားခြင်းဖြစ်သည်ဟုရန်ကုန်မြို့ရှိရဲ့တပ်30ရွယ်မြို့သားတို့ကပြောသည်အရင်ကလည်း EDM ပွဲတွေမှာမြူဖို့တုံးကြတယ်အဲ့ဒါကလည်းအဆက်ဆက်နဲ့ပဲရတာဈေးကလည်းကောင်းရင်ကောင်းတယ်လို့တိတ်နေချေပေးရတာအခုကတော့တောင်းကနဲ့နဲ့လွယ်လွယ်ဝဲလို့ရတယ်ကလပ်တီ KTV တွေမှာလည်းပုံမှန်လိုပဲအေးဆေးသုံးနေကြတာတော်တော်ဆိုးဆိုးရွားရွားဖြစ်လာတယ်ဟုကိုရိုင်းတွေ့ချုံသူတို့ကပြောသည်အဆိုပါကိစ္စများဖြစ်နေသည်ကိုစစ်ကောင်စီတွေဖြင့်မတိကြိုးကြုံပြုထားပြီးအချို့ဗားများကိုအဖမ်းပြကချိန်ချောက်ငွေတောင်းခံနေကိစ္စများလည်းဖြစ်ခဲ့မှုသည်ဒီဟာတွေကပိုင်ရှင်ကဘယ်သူတွေလဲဒီအချိန်မှာဒီလိုဖွင့်ထားနိုင်ခြင်းကဘလို့အကန့်အသတ်တွေကြောင့်ဖွင့်ထားနိုင်လေဒီနေရာမှာဘလို့မတမမှုတွေဖြစ်နေလဲပုံမှန်တိုင်းဆိုပရိယာအေးယူရမယ်စေဝါရောင်းချနေတဲ့ဟာတွေဒီလိုဟာတွေရောပေါ်ပေါ်တင်နေခွင့်ပြုတယ်လောက်ကိုင်းနေတယ်ဘားတွေ KTV တွေကလပ်တွေဘလို့ဟာတွေနောက်ခံမှာရှိလဲဒါတွေကိုပြည်သူတွေတည်တည်ချာချာသဘောပေါက်ရမယ်ဟုပြောသည်အဆိုပါနေရာများသို့တွားရောက်နေသည့်လူငယ်များအနေဖြင့်လည်းညွေဦးတော်လေးတွေရှေ့တန်းမှပါဝင်နေသည့်လူငယ်များနဲ့နှိုင်းရှင်ကမိမိလူငယ်ဘဝကိုလေးစားတန်ဖိုးထားစေဖြင့်နေထိုင်ရန်၎င်းတို့ကတိုက်တွန်းသည်ရန်ကုန်မြို့ရှိဘားကလပ် KTV များစုမှစစ်ကောင်စီနဲ့နှိဆက်သူများဖွင့်လှစ်ထားသလိုစစ်ကောင်စီနဲ့မနှိဆက်သောလုပ်ငန်းရှင်များကဖွင့်လှစ်ထားမှုအချို့ရှိလျက်မြင်ရဲလုပ်ငန်းများကစစ်ကောင်စီကိုအခွင့်အဆောင်သလိုရဲကြီး၊လိုင်စင်ကြီး၊လိုင်းကြီး၊ခေါင်းစိမျိုးစုံဖြင့်စစ်ကောင်စီတပ်သားများစစ်ကောင်စီအုပ်ချုပ်ရေးရုံးနှင့်ဝန်ထမ်းများကိုငွေပေးနေသဖြင့်စစ်ကောင်စီကိုအကျိုးပြုနေခြင်းဖြင့်ဖြစ်ကြောင်းအဆိုပါလုပ်ငန်းများကိုလေးလာနေသောရန်ကုန်မြို့မှအသက်35နှစ်ဝယ်အမျိုးသားတူကပြောသည်ဘားကလပ် KTV များရဲ့မွေးရစေဝါရောင်းဝယ်အသုံးဆွဲမှုမြန်မာနေပြီးထိုးအခြေအနေမှာစက်ကောင်စီနဲ့ဆက်ဆက်သောလုပ်ငန်းရှင်များကိုပဲအကျိုးအမြတ်ပေးရစေကြောင်း၎င်းကဆက်ပြောသည်။ဗားများကလပ်များ KTV များမှာစက်ကောင်စီအတွက်အလုံးအကျိုးများသောလုပ်ငန်းများဖြစ်ကြောင်းအွန်လိုင်းဝေလိုင်းလုပ်ငန်းကြားဖြင့်များအကြောင်းကိုလေ့လာနေသူတို့ကလည်းပြောသည်လူငယ်များတော်လည်ရင်စိတ်မပါတော့ပဲအပြောပါနဲ့မွေးရစေခြင်းနိုင်ငံတကာကိုငြိမ်ဝှက်နေကြောင်းစက်ကောင်စီအားပြသနိုင်ခြင်းစက်ကောင်စီအတွက်ဝင်ငွေရစေခြင်းတို့ကြောင့်တချက်ခုံသုံးချက်ပြဖြစ်နေကြောင်း၎င်းကသုံးသက်သည့်ထိုလုပ်ငန်းများဖြင့်လူထုတော်လှန်ရေးအရှိန်ရနေခြင်းတွင်မင်းပြိုင်ပွဲများမှာနိုင်ငံမှာပုံမှန်ဖြစ်နေကြောင်းစစ်ကောင်စီပြသလိုသောပုံရိပ်ပြနိုင်ရန်အထောက်အကူပြုနေသလိုဦးဆောင်သူချုံနှင့်နောက်ကွယ်မှပါဝင်သူများမှစစ်ကောင်စီနှင့်နှိဆက်သူများဖြစ်၍မင်းပြိုင်ပွဲများကိုလည်းတတိထားဆောင်ကြည့်တဲ့ကြောင်းရန်ကုန်မြို့မှာအသက်40ဝန်းကျင်အမျိုးသမီးတူကပြောသည်ရန်ကုန်သားမကနေမျိုးများတွင်လည်းစစ်ကောင်စီအားလောင်းကစားရုံများ KTB များစသောပြောပါမှုရသောလုပ်ငန်းများကိုပြည်သူများတော်လည်ရေးပေါ်စိတ်မဝင်စားရန်စက်ကောင်စီအတွက်အခွန်လိုင်းချေရရန်မဖမ်းသည့်အပြင်အားပေးအမြောက်လုပ်၍ဖွင့်လှစ်လုပ်ကိုင်နေကြောင်းပြည်သူများကပြောသည်စက်ကောင်စီလုပ်ငန်းများစက်ကောင်စီတောက်တိုင်းလုပ်ငန်းများကိုပါတိုက်ခိုက်တတိပေးလာသောရန်ကုန်တိုင်းပြည်သူတပ်မဟာကစီးလှုပ်ရှားမှုမှာအရှိန်မြင့်တရန်အတွက်တော်လည်ရန်ကုန်တိုက်ပွဲဆောင်မည်ဖြင့်ကမ်ပိန်းကိုဒီဇင်ဘာလ15ရက်နေ့ကစတင်ပြီးမဲလက်မှတ်များရောင်းချလျက်ရှိသည်မဲတစောင်းလျင်မြန်မာငွေကျပ်3,000သတ်မှတ်ထားပြီးဒီဇင်ဘာလ31ရက်နေ့အထိရောင်းချပေးမည်ဖြစ်ကမဲဆောင်ရည်3,000ရောင်းချနိုင်ရန်ရည်ရွယ်ထားကြောင်းတော်လန်ရန်ကုန်တိုက်ပွဲဆောင်ရည် Facebook နိုင်ကြေညာထားသည်စုမဲများအနေဖြင့်ပထမစုကိုပြည်ဦးလွေမျိုးမှမြေခွက်ဒုတိယစုကိုဒေါန်းဆန်းစုကြည်ပုံလောက်ကပ်ပါဆွဲသည်နှင့်တတိယစုကိုပလက်တီနမ်လောက်ကပ်ပေးမည်ဟုကြေညာထားပြီး
မြန်မာထိုင်း American British Australia Singapore Korea နဲ့ဂျပန်နိုင်ငံတို့တွင်လက်မှတ်စည်းနှုန်းများကိုအထပ် page 9ပေါ်ပြထားသည်အပိနောက်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်